YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒရိသကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နှင့်ငွေတန်သိန်း30နှစ်ရလုံးဖြင့်ကြားသင့်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကဲသမီးတော်လေးနှင်းစုလိုက်မျက်လုံးဖွင့်လို့ရပြီမင်္ဂလာအချိန်ကျပြီဒီနေ့ဒီအချိန်ရစပြီတော့သမီးတော်လေးရဲ့အောင်မြင်မှုလမ်းစပြီကဲမမလာရှင်းဆရာမဒီကသမီးတော်လေးကံကောင်းသွားရေစင်တက်ရအောင်ရေစင်သွားယူစမ်းမီရိုလီရှေ့လူစံဒီနေ့ဒီချင်ရစပြီတော့သမီးတော်လေးကြုံတွေ့နေရတဲ့အခက်ခဲတွေကြော်လွားတာဟောရည်ရည်စီကိုတခါတည်းအကုန်တောက်လိုက်လောကကြီးမှာမိမတွေကမိခင်စိတ်ရှိတယ်တနာတတ်တယ်ညှာတာတတ်တယ်လို့အဆိုရှိတာဒီမိမကြမှာဘာဖြစ်လို့အလောက်တော့ရက်ဆက်နေလဲမသိဘူးနေသားမဘာစင်းနေမိမပါနေလို့ဒီမှာဗျာ
အမျိုးသမီးတဦးဟာတဲ့မိန်းကလေးတဦးကိုတွေးဆောင်ဖျားယောင်းပြီးတပ်ပစ်တယ်ပြီးတော့တေးွားတဲ့မိန်းကလေးမှာပန်လာတဲ့လက်ဝက်လက်စားတွေလည်းချုပ်လိုက်တယ်ဆိုပဲတို့တို့ရက်စက်တဲ့အမျိုးသမီးလေလားလောကကြီးမှာဒီလိုရက်စက်တဲ့အမျိုးသမီးလေရှိသေးတာပဲဗျအေးခကြီးကလည်းမကောင်းတော့ပါဘူးဗျလူလူချင်းတနာညတာကောင်းမှလည်းမသိတော့လူစိတ်မှာရှိသေးရလားမသိဘူးဗျအရှုံးကလည်းလူကလာမွေးထားတာဗျသူ့အစီစိတ်ကတိရစ္ဆာန်ဆင်းတော့ပဲရှိတာအခုလေရဲအဖွဲ့ကဒီမျိုးသမီးကိုအပူတမင်းစုံစမ်းနေတယ်ဗျဟာဒီမျိုးသမီးကိုမီးလို့ရတော့ဗျာထောင်ချမနေတခါလဲတေးရန်ပေးလိုက်ရမှာဗျဟုတ်တပ်လိုက်တာအေးတယ်ဟိုတလောကအမျိုးသမီးတူကကိုမွေးထားတဲ့မွေးကင်းစကလေးလေးကိုအိမ်သာကွက်ထဲထည့်ပြီးတော့စွန့်ပစ်လိုက်တဲ့တရင်ဖက်လိုက်ရသေးတယ်ဗျဘာမွေးကင်းစကလေးကိုအိမ်သာကွက်ထဲထည့်ပြီးစွန့်ပစ်တယ်ဟုတ်တယ်ကိုကဝမ်းနဲ့လွယ်ပြီးမွေးထားတဲ့ကိုသားသမီးအရင်ကိုစွန့်ပစ်တယ်ဆိုတော့ဘလို့မိမမျိုးလဲဘလို့မိခင်မျိုးလဲဆိုတာမစင်စားတတ်အောင်လဲဗျာ။အေးဗျာ။လောကကြီးမှာမိမတွေဟာမိခင်စိတ်ရှိရဲ့အကျဉ်းတရားရှိရဲ့ဆိုတဲ့ဆိုရစကားတော့ပြောင်းပြရမှဖြစ်နေပါလား။ရှင်မေဖျားလာဘူးလားဟုတ်တယ်မင်းရောတယောက်တည်းလားမင်းယောက်ျားရောမပါဘူးလားမပါပါဘူးဟဲ့ဒီနေ့ငါဝင်နေဆိုတော့ဖျားမှာကုသိုလ်ကောင်းမှုလေးလာလုပ်တာဟဲ့အမရဲ့နေ့တူလုံးလည်းဖွင့်ထားလိုက်တော့ရှေကိုညှို့နေတာပဲအေးမင်းကလေးဆိုတာရုပ်ဆူဆူရုပ်ကြောကြောရှေတို့လောရရနာလို့လက်မြဝင်မှာတင့်တယ်ကဟဲ့นี่อ่ะแหละเอ้ฉิมาวินัยมาบ่ไม่ใช่ไอ้หนูอ่ะบลูๆวินัยมาတော့เอ้งาတော့ดิယောက်จ้ายากุตุกันก้าวเนี่ยกูไปเจอมาแล้วงาယောက်จ้าดิชวยรู้เล่าวยนาเมญวุลีปูใจนี่ดิเฮ้มาจ๋ามาจ๋าดีไซน์ติลีตื้อรู้สิดิงาตั่วแท้ๆพี่รอร้านဝင်ล่ะดิมีชวยรู้ก็ตาเราวิบ่เอ้นี่อะหลอกชวยดิอ้ายวินอันเนี่ยရှိတယ်เนาะชิมี่เยงาอ่ะดิลูรอได้มาวิดาบ่าเฮ้လူမရှိရတော့တယ်တောက်ဝတ်တာမဟုတ်ဘူး။ကဲအုံမရဲ့စကားလည်းကောင်းနေလိုက်တာ။ငါအိမ်မှာအလုပ်ကလေးတွေရှိသေးတယ်။ပြန်လာဦးမယ်နော်။အေးပါအေးကျေးဇူးညီမလေးကျမကတော့စောင်းမပေါ့ပါဦးအမရေအနားလိုက်တာညီမရေမတောင်းမှမှာလေနော်ရပါတယ်အမရေကျမကိုပေးချင်လို့ရှင်လေဟုတ်ပတ်စံမပေးပါနဲ့လားအမရေအလုပ်လေးတစ်ခုလောက်ပေးပါလားရေညီမမဆွေးမျိုးသားချင်းလေးမရှိဘူးလားရှိပါတယ်အမရေကျမကကောလင်းစာတီးပါအခုရက်ပိုင်းအတွင်းကိုယ်လေးမရေးကြည့်လို့ဆွေမျိုးတွေရောကျမရဲ့အိမ်ရောအားလုံးရေထဲကိုပါကုန်လို့ပါအမရေညီမကြတော့အသက်ရှင်ရတဲ့တယောက်တည်းပဲဖြစ်ချင်တယ်ရေးကြည့်တဲ့အချိန်တော့ကျမမန္တလေးကိုရောက်နေလို့ပါအမရေကျမမလေးနေစရာစားစရာလည်းမရှိဘူး
အရင်ဒုက္ခရောက်နေလို့ပါအမရေကျွန်မကိုအလုပ်ကလေးပြပါနော်ကျွန်မလည်းအိမ်မူကိစ္စအားလုံးနိုင်နိုင်နေအကုန်လုံးနိုင်ပါရဲ့ပြီးပါလေကိုဗုဒ္ဓဘာသာမြန်မာလူမျိုးရှိရင်ဒုက္ခရောက်နေလို့လေကိုညီရမပေါ်နေမှာရဲ့အမတို့ကလေဒီများနှစ်ယောက်တည်းနေရညီမရဲ့အမတို့အိမ်မှာအိမ်မော်လို့မှာလောက်ပါမယ်အမရဲ့လာစားတော့အမအဆင်ပြေတယ်လို့ကြည်ပြီးကျမတို့လာစားအရေးမကြီးပါဘူးအမရေနေဖို့စားဖို့လေးရရင်မကျွန်မကျင်နေပါပြီညီမနေမရအောင်ကျမနေမယ့်မဲရင်ရွှေပါအော်အေးလာလာအမနေလိုက်ခဲ့နော်နေနေမနေကြဟေးဂျီ။ဟလိုဝိတေလျှော်နေတာရော။အိမ်မှာဝိလျှော်စက်ရှိရအောင်။ဝိလျှော်စက်တွေထိတ်လျှော်ပေါ့။မောက်မရဲ။အဝိလျှော်လည်းလျှော်လို့ရှိရင်မီတာကလည်းပုံမှန်ဆိုးလို့ကျမလည်းအဝိဆိုလည်းလည်းလျှော်တော့ပို့ပြီးတော့အားရတယ်။အမလေးမင်းကြီးပြင်းမှန်းမှဆိုးလို့ပြောတာပါ။မပြင်းမှန်းမှောက်မောက်မရဲ။မောက်မရောအိမ်မှာလေနေရရနေရအဝိလျှော်ရတာ။ကျမဆိုရင်မအုံးပါရဲ့တအေးလုံးရဲ့အုပ်ကိုကျမအုံးနေရရှော်ရတာHello? မမအိမ်မောင်ရသည်တယောက်ရောက်သွားပြီဟုတ်လားဟုတ်ကဲ့ညီမကြီးရဲ့သူ့နဲ့လည်းမင်းရှိတဲ့ရမ်းလိုက်လို့ရမ်းလိုက်လိုက်ပြီတော့ညီမကြီးမမရဲ့ဘယ်ရလာလို့ဗမာနေမဖြစ်လို့ရောက်တာမမအိမ်ကိုခေါက်လိုက်တယ်တေချာဆုံးတဲ့မှခန့်ပါမမရဲ့ဟောညီမလေးရဲ့ तू ကလေကောင်းရညီမလေးအခုကောင်းလေးမှာရည်ရည်ကြီးပြီတော့လေသူ့မိသားစုရောသူ့အိမ်ရောชีเร่ป่าวอ่ะหนูดิตูเตียวเจ๊จังแกอ่ะเว้ยตะนาวอ่ะเลยดิคิจีเนี่ยมาดูเลยเนี่ยอายายเว้ยมะม่าเนี่ยดูได้หรอเลเลกูไม่ยอมเล่นบ่มะม่าเนาะมีมาเลยเอ้ยมะม่าเนี่ยเลเลเนี่ยก็เคยยอมมาเลยมาเลยมะม่าเลยพยาตักปุ๊ล่ะพยาบัวนี่เนี่ยซินน่ะไม่อยู่อยู่ด้วยอ่ะดิบนนปะปาสุสุขึ้นเป็ดเลยตะนาวบายญาติเนี่ยอ่ะเนี่ยมะม่าเลยตะนาวซ่าหักปุ๊แล้วดิวีหลุไล่ตาကျမတရားစားမပါဘူးတဲ့ကျမရည်ရွယ်ချက်တွေပါအဲကျမဝင်လူမှာတဲ့
အလုပ်ကလေးရရင်ပြေးပါမှာရေဆိုတာနဲ့အာမမလည်းသူ့တနာတယ်လေအိမ်မှာအိမ်ပေါ်လုပ်ကလေးပြေးလိုက်တယ်ညီမလေးညီမလေးကလေမမအကြောင်းကြီးရဲ့မိန်းမပဲညီမလေးကြောင့်လည်းမရအောင်မေးဟေးညီမလေးယောက်ျားစင်ဝင်းနေဟောညီမလေးနဲ့အဆင်ပြေလားညီမလေးအဆင်ပြေလို့မဟုတ်ပါဘူးမမရဲ့ဒီလိုပါပဲဟိုကိစ္စရောဆရာဝန်နဲ့ပြပြီးပြီလားပြပြီးပါပါရဲ့မမရဲ့အချိန်ရင်ထူပါအောင်စင်ဘူပါနဲ့ညီမလေးရဲ့ဒီခကြီးကလေအရန်တိုးတက်နေတာညီမလေးရဲ့မကြခင်ညီမလေးခလေးချီရမှာပါနော်မချင်ပါဘူးမမရဲ့ညီမလေးတော့တက်ပါသမီးရမယ်လို့မချင်တော့ပါဘူးပြီးတော့ကိုစိန်ဝင်းကအခုတလုံးလူသိမမှန်ဘူးမမရဲ့ညီမလေးရဲ့စိန်ဝင်းကဒီလိုလူစားမျိုးမဟုတ်ပါဘူးညီမလေးရဲ့ညီမလေးစိတ်ထဲထင်လို့ဖြစ်မှာပါမမအားရကြီးစားလို့ရှိရင်ညီမလေးရှိနေတာနဲ့နော်ဟာမမတကယ်လာလဲမလားအေးပါညီမလေးရဲ့မမအားစမင်းပြန်လာလဲနော်မမနော်ဒါပဲနော်ဟာမအားလဲဆိုဒါပဲနော妈妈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 ဒီတော့ဝင်ပြီကလားဟုတ်ကဲ့ပါမသွားပြီပါမယ်ဟိုကျမဘာဝင်ခင်းရမလဲဟိုကြက်သားနေလေအတီးရွက်လေးရတော့မင်းရရှိအစီအပြင်းနဲ့ဟာတခုခုလေးကြီးဝင်ခဲ့ပေါ့ဟိုအမားလေအတီးရွက်မပါရင်စားတတ်ဘူးဟုတ်ကဲ့ပါမကျမကြီးဆိုင်နေမှာပါမယ်ကျမဈေးတော့လိုက်အောင်နော်အေးအမလာရှင်ကျမမလေးကပါလာပါတော့ဘောမရှိရပါလို့ရှင်လူရှင်တော့ပြေးလေဒါအစိမ့်မို့စစ်ပါတယ်နော်စစ်တာဘောအမရင်ဘိုးတို့ပြင်းချက်လို့ဆိုရွေးစင်တယ်ပေးတယ်အမရင်လူချုံတော့တဖိတ်ပြောဆိုပစွမ်းလာခက်လိုက်ခိုင်းပေါ်တဲ့အပြေပြေမှာမမလာရှင်မမလာတော့မို့ကျောင်းကိစ္စရှိတာနဲ့ကျွန်မဖုန်းဆက်လိုက်မယ်။စင်သရှိနေပြီနော်။ဆက်ချပါမ။တော်တော်တော်ချက်မယ်လေ ပဲဒီရောတော့တော့ပြုတ်လိုက်မယ်နော်ပြည့်လို့ဟောင်းပါခွေးတိရောက်ကောင်းလာပြီလား2000တောင်းတော့ဝယ်ပြီးရော
မောင်မရဲ့ခွဲကြီးတလုံးနဲ့လောက်ပါရဲ့မောင်မလို့အိမ်မှာမောင်မလည်းများနှစ်ယောက်ရှိတဲ့ဥစ္စာနှလုံးသားလုံးဝင်လို့ရှိလို့ရှိရင်လေဟိုပစာမကုန်မရမခန့်ရဖြစ်ပြီးတော့ပုံပြရနေနေဆရာကြီးပတ်စံကိုကြတ်ပတ်ပါတော့ကောင်းနေကောင်းနေဆိုလို့ဟိုပေါ်ဟိုတက်ဖို့ကဟိုဟိုတားပဲအိမ်မာလေးအိုက်ပိုဟက်တရားရန်တောင်းကြတာဟိုမာလေးအိုက်ပိုဟက်တို့တိုက်ငရဲကြီးမှာဆိုလို့မရရှင်ရောက်လာမှာပဲအဆင်ပြေသွားတော့တယ်တက်တာတက်သိလားအိမ်လုံးမှာရှိရဲ့ပိုဟက်တွေကိုလေဒီကောင်မလို့ကြံစီနဲ့အကုန်တက်လိုက်သိလားဟောကမောင်မဒါလေးကိုဝေးဝေးလက်ထောင်းတော့အစားတောက်တွေနဲ့အမြင်ဖြစ်မှာဆိုလို့ဟိုအမဘာဝိုင်းလုပ်ပြရမလဲရပါရမဦးမရဲ့လေးသားတို့တောင်းနေတော့အကုန်လုံးကျမလုပ်လိုက်ပါနော်အော်ဟုတ်ကဲ့ဒီမှာဒီဒီလက်အမဖေရွှေထုတ်ကြည့်ဘာလုပ်နေ။အော်ဟိုဒီကအရုံးမှာသွားတော့ဒီ။ဘာလို့ဝင်တော့မင်းကြည့်။ဟိုကျေကိုလို့တော့ပြီနော哎你去。是妈妈哦妈妈你可不可以过来放在那里好干嘛
ပဲကြီးဒီပြက်လေးကအောင်မနေလိုက်လိုက်ဟုတ်ကဲ့လိုက်ပါနဲ့မအောင်မပဲကြီးမင်းရှိရတဲ့တုံနေပါလားဟုတ်နမောင်းမောင်းကျမလည်းကလေဟိုမကြောက်နဲ့ဆိုလို့တုံနေကြဟိုဆရာဝန်တော်တော်လေးဆရာဝန်ကတွေ့ရနေလို့တုံတာမောင်းမကျမစကားတစ်ခုလုံးပြောကြည့်လို့ရမှာโอ้สกาเดียวล่ะนี่ตะคู่หมดป่าวนักคนตองคู่ใจตลอดเปียวน้องมาอยากจะน้องมาตลอดชื่อตาเว้ยเนาะแม่ยิชิเปียวล่ะแม่นี่กูเลี้ยงอ่ะดิอู้ม่าติดชื่อตาจม่าจ้าบูล่ะเหรอเนี่ยไอ้หนองเดมี้มาเนี่ยอ่ะดิลงวะละซาอายยิชิรู้สิเนี่ยตื้อเนี่ยอยากจะตู้ก็เล่าชิดกันเลยสรว่าตะติปะนี่ตัวเลยไม่เฉยเปล่าดูสุยกูเลี้ยงอ้อมมาออกชิดตาแท้อ้อมมาญาติมาดีตู้อยากจะชิดตาลีซ่าเรากูเลี้ยงไม่ทีเลยลีซ่าเรากูเลยหอดดีอ้อมมามาชื่อเยเยนาปิสิริแท้อ้อมมาญาติมาลีมาชื่อเยเยนาปิสิริลีซ่าเรากูပြီးတော့လေ तू อ่ะအမထက်ပို့ပြီးချမ်းလာတယ်မောင်မောင်ညီမလေးอ่ะလည်းမပြီးလို့ခေါ်လဲဟောအမညီမလေးလည်းမလား तू နဲ့မယ်ဆန်လာဘယ်မှာနေလဲညီမလေးอ่ะဘကုန်းမှာနေရလေမောင်မောင်ကျော်မောင်မောင်ညီမလေးอ่ะလေချောမှာပဲเนาะမောင်မောင်ညီမလေးပုံပြပါလေမရှိပါရဲ့ရှိရကျမဟောက်ပြပါလိုက်ကျမကြည့်ကြည့်အော်ရှိပါလေဆက်နော်ဇာပဲချမ်းသာတယ်မအုံမအောင်တက်လို့မဖြစ်သေးဘူးလေးစားလောက်ချမ်းသာတယ်သူ့ရဲ့ညီမအရှင်ဆုံးတက်မယ်ဒီမမမောင်မောင်ညီမလေးကတော်တော်ချောတာပဲနော်ဟုတ်တယ်ညီမလေးကလေအုံမတက်ပူချောတယ်ဟေးပြေကလေးအစားလိုက်တာအိုးကျမတောင်းတော့ရတယ်မဟုတ်ပါရဲ့ကျမလေးဒီပြေလေးတခါမှမမြင်ဘူးလို့ကန်ကြည့်ချင်လို့လေအော်လှမ်းလိုက်တာပါမမတော်မစကြောက်တော့ကျမတောင်းတော့ရတယ်နော်အာရပါလေကွယ်ဟိုမှောက်သွားတဲ့ကော်ဖီတောက်ဖို့အဝတ်သွားလိုက်နော်ဟုတ်ကဲ့မအောင်ပါမအောင်ပါမောင်မောင်ကျမစကားနည်းနည်းတော့ပြောလို့ရမလားယ။မင်းရွှေရတော့လေစကားတစ်ခွန်းတော့ပြောချင်ရတာနဲ့စကားနည်းနည်းတော့ပြောချင်ရတာ။နင်းနေမဟုတ်ဘူး။ပြန်ပြောကြိုက်တယ်လို့ပြော။ဘာပြောမှုလဲ။ကျမရဲ့ဇာတိကောလေးကိုပြင်ချင်လို့ပါ။ကောလေးကိုပြင်မလို့။အမရောအိမ်မှာနေရစားအစီအပြေလို့လာရင်မဟုတ်ပါဘူးမောင်မောင်ရဲ့။ကိုလေးမရေးကြသွားပြီလို့တရင်ကြတော့ကျမရဲ့ဘာလို့ကျမအလွမ်းပြသွားကြည့်ချင်လို့ပါ။အော်ဟုတ်မင်းရှင်က
ကောလင်းကိုခဏကားကြည့်မယ်ဆိုတော့ပြန်လာမှာပေါ့နော်ပြန်လာမှာပေါ့မောင်မေမောင်မေတို့ညီမကျွန်မလေးရဆာဆာဆာရအဆင်ပြေပါလေကျွန်မပျော်လဲပျော်ပါအဲ့ဒါဆိုလို့ရှိရင်လေကောလင်းမှာဘယ်လောက်လောက်ကြာမှာလဲကျွန်မသိမကြပါဘူးဘယ်တော့သွားမှာလဲကျွန်မဒီနေ့ပဲသွားပါလားမောင်မေမင်းရှိမင်းရဲ့သွားပြီးမင်းနဲ့ပြန်ပါဟိုမင်းရှိဘယ်မှာတော့ဘူးစားစီလမ်းစီအားလုံးအောင်မထိတ်တယ်မမဒီရတဲ့လာလို့မရသေးဘူးညီမလေးရဲ့ဟမ်ဘာဖြစ်လို့လဲမမရဲ့မအိမ်ပါလေအိမ်ပေါ်လုံးနေမရရှိတာဟိုကောလင်းကိုခဏပြန်သွားလို့ညီမလေးရဲ့မရရှိတာဘာလို့ကောလင်းကိုခဏတင်သွားရလဲမမရဲ့အခုကောလင်းမှာရီကျသွားပြီညီမလေးရဲ့ရီတက်တော့ကသူ့မိဘတွေရောသူ့အိမ်ရီလေးမျောပါသွားတာဆိုတော့ရီကျချိန်မှာသူ့ရွာကိုသူ့လုံးပြေးသွားတာနေပါဘို့ညီမလေးရဲ့မော်ရီယောအမမလည်းမမနဲ့တူသွားမလို့ညီမလေးရဲ့မမမလာနိုင်သေးလို့ပါဟဲ့အဆွန်ညီမလေးကပြောပြတော့ရတော့မှာလားအေးပါရဲ့မမတောင်းပါပါလေနော်နောက်ဆိုရင်ညီမနဲ့ရတူသွားမယ်ဟုတ်ပြီလားခေခေခေညီမလေးအိမ်မှာမမတယောက်ချက်ပြုတ်နေရတာဒါပဲနော်ဟုတ်တယ်မမဟုတ်ပါရပါတယ်တမီးရေမတောင်းမှန်ပါနဲ့ဘယ်ကိစ္စမဆိုကိစ္စလည်းဟာအတောင်းမှန်မဖြစ်ပါဘူးမတမီးဟာရှင်ထဲမှာအပူမရှိနေတာဟုတ်ရှင်ဖျားတရားတန်ကားဆိုရယတနာသုံးပါးကိုမမေ့နဲ့တမီးငါတမီးစိတ်ထားကောင်းပြီးကိုကျင့်တရားကောင်းလို့ရှင်ငါတမီးလိုချင်နေတဲ့သားသမီးယတနာရမှာပါတမီးရတမီးသားသမီးယတနာလိုချင်နေရဘယ်လိုသိလဲသိတာပေါ့တမီးရအမေကိုလေအထက်ကပုဂ္ဂိုလ်တွေက
ငါသမီးရဲ့အကြောင်းလေးကိုထင်ထင်ရှားရှားပြလို့အမေကသိနေတာပေါ့ငါသမီးကလင်သားဖောက်ပြန်နေတယ်လို့ထင်နေတာ ਉਹ ရှင်အမေကအဲ့တော့ဘာသိနေလဲလင်သားဖောက်ပြန်နေတယ်လို့ထင်နေတဲ့ငါသမီးရဲ့စိတ်ကိုဖြောက်ပြလိုက်ပါညီမလေးအရန်ကန်ကောင်းတာပဲတကယ်ကန်ကောင်းတာမေတော်ကလေအကြမြင်လို့ဟောစားသေးတယ်နှစ်ဖူးဝက်လက်လေးတည်းပြီးဆုတ်တယ်အများကြီးပြေးသွားသေးတယ်အဲ့ဒါမေတော်ကြီးကလေအထက်ကပုတ်ပြီးညွန်ကြားလို့အာယုံရပြီးကောင်းကြီးပြေးသွားတာညီမလေးရဲ့ရှင်ဘီယာမခုနကယောဂီဝင်တဲ့အမေကိုသိလို့လားသိတာပေါ့ဒီမေတော်ကြီးကလေအထက်ကပုတ်ပြီးညွန်ကြားရင်သူအာယုံရတယ်လို့ဥညေတယ်ကဲစေတယ်လူတွေတော်တော်များများကလေသူ့ရဲ့ဥညေလို့လာကြတယ်ဒါပေမဲ့သူအာယုံမရရင်စကားကိုလှည့်မပြောတာကညီမလေးအရန်ကိုကန်ထိုးတာညီမလေးတော်တော်ကန်ထိုးတာကဲအမကလည်းအခုညေလို့လို့မေတော်ကြီးစုအခုညေတော်တောင်းလိုက်ဦးမယ်မင်္ဂလာပါသမီးတော်မေတော့ရှင်ရောဘာကိစ္စရှိလို့လဲသမီးတော်ရဲ့ခင်မွန်းနဲ့အစဉ်ပြေဖို့ရယ်ပြီးတော့သမီးတော်သောသမီးရည်တနာဘုံတော်ဖို့ပြုမေတော်ရှင်ကိုထမှန်မိလာခဲ့တာပါဘာမှမပူပါနဲ့သမီးတော်မေတော်ရှင်ကိုအထက်ကပုဂ္ဂိုလ်တွေဟာသမီးကိုကူညီဖို့အတွက်ညွှန်ကြားပေးပါလေတက္ကညွှန်ကြားတဲ့အတိုင်းမဲတော်ကြီးကိုယ်တိုင်စီမံထားတဲ့ခေါရီးယားတကြမ်းမန်းကိုသမီးရဲ့ယောက်ျားရှိဦးသမီးယောက်ျားတောက်မဲ့ကော်ဖီသို့မဟုတ်နွားနို့ထဲမှာခေါရီးတကြမ်းမန်းကိုထည့်ပြီးဖြော်တတ်သမီးယောက်ျားရှိရာသမီးလိုချင်နေတဲ့အချစ်ကိုပြန်ပြီးရမှာပြီးတော့သမီးအရန်လိုချင်တောက်တာနေရှင်သွေးရတနာလေးကိုမကြပြရမှာပါချစ်တဲ့နာမရောကြီးရေကိုမရောရွေသမီးစိဘအကလေးဘယ်လိုကြောမရောအတ္တရားနေဖို့ပါခொနည်းရဲ့သားသမီးတွေကိုမြစ်တာနဲ့ကူညီနေတာပါကဲသမီးမေတော်ကြီးတရားပြန်ထမ်းလာအောင်မေတော်ကြီးသမီးကိုခွင့်ပြုပါအောင်နော်
ကိုစိုးဝင်မိခင်နန်းတို့ရတာကိုမအိတ်တယ်နော်ငါ့ရင်းမငေါ့လေထိုးကျင်သားနေပါလားကျမရှင့်ပေါ်မြဲနေကျင်တာပါလေရှင့်ကကျမပေါ်ကင်းဆိုင်ကိုစံတော့မကျင်တာလို့မဟုတ်ဘူးစံတာလေကိုလုပ်လေရမ်းပြီးနော်ဒီမှာအလုတ်ကိုမိမတက်ပို့ချစ်တဲ့ပုဂ္ဂိုလ်ကြီးလလောရင်လည်းခေါရီနေရမှာပဲအိတ်လိုက်တော့သိပါဆန္ဒသွားအိတ်တော့ဆန္ဒခံတော့လုံးဝလိုက်မလာဘူးနော ခန္ဓာကိုလိုက်မလာလဲဆိုတာဘာလို့လိုက်လာခန္ဓာကိုလိုက်စီစီဘာလို့ခန္ဓာကိုဘုံချာအလုတ်ကိုမိမတက်ပို့ချစ်တယ်မလားအလုတ်စပွဲမှာမဲသွားအိတ်လေခန္ဓာတာမိမ့်နေသွားကိုလည်းကိုချစ်တယ်မလို့ဆန္ဒနဲ့ဒါပေမဲ့လေကိုမိမဆန္ဒနဲ့ရှင်းနိုင်တယ်အဲ့ဒါအားလုံးဘာလဲမဖြစ်နဲ့မမဖြစ်နဲ့လို့တော့ပါဆိုချစ်တယ်ဆန္ဒပေးဘာဖြစ်နေပါဒီဘာလဲလည်းနားနေပါဒီမလို့လည်းဟာမချစ်တာကိုမကဲနော်မကဲနဲ့လို့ပြောနေတော့မန်းရွှေစန္ဒအောင်ဒီတရားထုတ်တွေရတရားပေးလိုက်ရုံနဲ့တို့လင်မယာချက်ချက်အဆင်ပြေသွားတယ်နော်အဲ့ဒါဘယ်လိုဖြစ်ကြလဲအမမမလာရေရင်ရွှေတပည့်လုံနေပြီးတော့ဒါလေးတော့မသိဘူးလားဟာတော်တော်တုံးတာပဲဩကျမတကယ်မသိလို့မဲတာပေါ့မန်းရွှေရေဒီမှာမမလာမသိလို့ရှင်ရင်ရွှေပြောပြမယ်တိတိကျကျမှတ်တာစံနာကိုပေးလိုက်တဲ့တကြားထုတ်ထဲမှာကာမစိတ်ကြွတဲ့စေးပြားကိုကြိတ်ပြီးတော့ရောထည့်ပေးလိုက်တာစံနာသူ့ယောက်ျားကိုညဘက်နွားနှုတ်ဖြော်တိုက်လိုက်တဲ့အခါမှာအဲ့တကြားကိုထည့်ပြီးဖြော်တိုက်လိုက်တော့သူ့ယောက်ျားကာမစိတ်ကြီးကြွလာပြီးတော့သူ့မိန်းမတော့ကပ်ပြီပေါ့အော်ဒါကြောင့်စံနာတို့လည်းများအဆင်ပြေသွားကြတာကိုမရှိသေးတာ။ပြင်းနေ။မကြခင်မှာဆန္ဒရှိမှာရှိသည်မရှိဝေအကုန်လုံးကျမမပြမယ်။မာလေး!ညီမလေး!ဆန္ဒ!ညီမလေး!
ချင်းညီမတို့မျောနေတာကြားလာပြီ။မာထဲဝင်မမဒါစင်းနေတာကြားပြီကော။လာမမလာထဲ။မမလည်းနော်။ညီမလေးစီကိုမမရဲ့ပေါ်လာတော့။လာကြည့်နာပေါ့ညီမလေးရဲ့။မမတို့မလေးပြေးကြည့်လို့မှဒီညီမနှစ်ယောက်တည်းရှိတယ်ဟာ။မအားလို့လာရတာပါကွယ်။မမလေးခင်ရောင်ဆိုင်ညီမလေးကြွရအောင်မယ်ဟဲ့ဘာလို့များကြောက်မှာတော့လို့စမမေရိုကြီးရဲ့စွန့်ကြောက်ကတော့အမခမ်းပါပဲမမရဲ့မေရိုကြီးကဘာလို့ဆွဲလို့ဦးညီမလေးမေရိုကြီးရဲ့အစွမ်းကြောင့်လေညီမလေးနဲ့ကိုစိန်ဝင်နဲ့အဆင်ပြေသွားပြီမေရိုကြီးရဲ့ရေရာကြောင့်ညီမလေးနဲ့စိန်ဝင်နဲ့အဆင်ပြေသွားပြီဘာရေရာမြဲပေးလို့လို့ညီမလေးအဆင်ဝင်တော့မယ်လို့လည်းမလို့မေရိုကြီးပြည့်တဲ့ရေရည်ရတဲ့ချောင်းဖြောတိုက်လိုက်တာအန်ဒီမာဒီနဲ့ကိုစိန်ဝင်အဆင်ပြေတော့တယ်မမလေးဟဲ့စိန်ဝင်ရညီမလေးတိုက်တဲ့လူလေးတစ်ခွက်တောက်လို့လေညီမလေးကအဆင်ပြေသွားတယ်အဆင်ပြေလို့လို့မမကြီးငခုံကလေညီမလေးတော့ကတ်တဲ့ကိုစိန်ဝင်အခုဆိုမကတ်ပါနဲ့လို့တော့တားယူရတယ်မမရဲ့ညီမလေးပြောဖို့ဆိုရင်ညီမလေးပြောတဲ့မေရိုကြီးကိုမမတော့သွားကျင်လာပြီစိတ်ချမမကိုလေညီမလေးပြောတဲ့မေရိုကြီးကိုခေါ်သွားမှာအေးပါညီမလေးရေသွားကျင်မမလိုက်ဖို့မေရိုကြီးကိုဒီနေ့ဒီမှလည်းမတွေ့ပါလားမမရဲ့မေရိုကြီးကဒီပြားပေါ်မှာဘယ်နေရာမှာတရားဖိနေလဲမမလေးမေရိုကြီးကဒီမှလည်းတရားထိုင်တာမမရဲ့ဟောသူတနေရာမှာတရားသွားထိုင်နေလို့နေမှာပေါ့ညီမလေးရဲ့ခဏဆောင်နေလို့နော်မယူဘာလို့ဟာမမလာရေရှင်လည်းမျက်စိတော်တော်တင်တာပဲဟိုမှာဆက်နေကြတာသူ့အမအမကိုခေါ်လာတယ်အဲ့ဆိုပါဘယ်လိုလုပ်လို့ရမလဲ။ကျွန်မထွက်တွေ့လို့တော့မဖြစ်ဘူး။ဒါဆိုအလေးလေးအကုန်ဖောကုန်မှာပေါ့။တော်မမလား။ရှင်သွားလိုက်။ရှင်ကြည့်ချက်ပြီးတော့ပြောလိုက်လား။ဒီတော့ဟုတ်မင်းနဲ့။ဒီတော့ဆိုရင်ဟာမပြတော့။အော်ဒီကညီမမေတော်ကြီးစီလာတဲ့ချင်းနဲ့။ဟုတ်ကဲ့မ။မေတော်ကြီးကဒီလိုကြီးလို့မရဘူးလား။ဘယ်တော့ကြီးอ่ะသူအာရုံရမှာလားညီမရဲ့။အခုတော့ဆိုဘာမှတက်ချင်ဝင်နေလဲတော့မသိဘူး။ဘယ်တော့ကြီးอ่ะလေအကျန်းနေရတာလေဆိုတော့အခုဒီနေရာရှိပြန်လို့တော်ကြအဝေးရောက်ရောက်သွားတာညီမလေးရဲ့။ဟာ။အော်မာလည်းဘာဖြစ်လို့ဘကိုလိုက်လာပါလဲ။ငါအလုံးအောင်မြင်ခံနေမှာ။ဘယ်တော့ကြီးอ่ะဒီနေ့ဘယ်ချိန်ရောက်မလို့မသိဘူး။အမထင်တော့ဒီချိန်ဆိုမလာတော့ဘူးချင်လေညီမကျေးဇူးလေးညီမလေးဟိုမမတို့ပြန်ကြအောင်နော်ဆေးပေါ်မမရဲ့ညီမလေးကလေမမမေတော်ကြီးနဲ့တွေ့နေချင်တာမမရဲ့အော်ညီမလေးရဲ့ဒီမပြောတယ်လို့ဆိုလို့ရှိရင်လေမေတော်ကြီးကဓာတ်မကြလို့မမနဲ့တွေ့ခွင့်မကြုံဘူးလို့ညီမပေါ့ညီမလေးရဲ့နောက်တော့တွေ့မှာပါနော်ဟုတ်မှာဒီမှာပြန်ပါပါနော်ဟုတ်ကဲ့ပါညီမဘယ်ကိုတက်ကြပြီးတော့ကြောက်ပါဘူးအထက်ကပုံပေါ်နေရှိဦးတမီးရဲ့အခက်ခဲတွေပြည်ပြောင်းဝဲသွားထိုးနေတယ်ဟောမနေ့ကတော့မမကမေတော်ကြီးနဲ့တွေ့ဖို့လိုက်လာသေးတယ်မေတော်ကြီးကမတွေ့လို့စိတ်မကောင်းဘဲနဲ့ပြန်သွားတယ်အထက်ကပုံပေါ်ရာတမီးရဲ့အခက်အခဲတွေကိုပြည်ပြောင်းမေတော်ကြီးကိုပုံပြင်ခိုင်းတာဒီကိစ္စတွေကိုဘသူကိုမှလည်းမပြောနဲ့ဘသူရှိကိုမှလည်းမပေါက်ကြားစေပေါက်ကြားလို့ရှင့်
อัตถกะปกโกเลยอ่ะตะมี้อยู่ญูญีเลยอ้ายจ้าโลษิงตะมี้เนี่ยหยอกจ้าอัจฉิโกเลยไม่เอาตะมี้อะยังโลจินต่องต่าเลยตาตะมี้เห็นน่ะซ้องชุ่มละเลยนะไม่รู้อะหล่อไม่รู้ป่ะเนี่ยกูตะมี้กูตาเลยถ้าปกโกเลยไม่รู้ไม่ต้องมามีป่ะน้องไม่รู้อัตถกะปกโกเลยสิทธิ์จิเนี่ยพูดซะตะมี้อโทกระโหวยนี่ ปู่โซกระโหมมาอย่างนี้ฮอกกะเมรอยตะมี้พลากกงแล้วก็มาเมรอยเสร็จแล้วสิมะแน่เปลี่ยนใจตะมี้มิงลาสอนลงอ่ะอาจารย์อวยอสาดิเว้ยชวยงวยเล่วุเล่ซาอติอสงวุติยออัตถกะปกโกเนี่ยจีนะเอาตามอะอะหามาอัตถกะปกโกเนี่ยตะมี้โจเจนะ เขาเกิดมาเมรอยเมรอยพี่ว่าได้ตะมี้ส่องเยอะป่ะเมรอยเก๋ตะมี้เมรอยอดีตทางมาแล้วเนาะ ชิดมาชิวเลยไปได้ทีเดียวไม่เปลี่ยนตัวเลยคุณลีคุณสนามมาไม่มาอุมาสนามวัดเดชชุดสายหนูใจรู้สูรุโอ้เบรนซี่เอาหนูมันเอาทับยามรู้นะสนามชิวเลยตีจัดเต็มเส้นตัวอย่างเปลี่ยนกว่าเปลี่ยนกว่าอุ้งกูเซ็งเนี่ยสนามคลีมันรู้คุณลี สนามเบรนเซียนได้ใช่ไหมอ่ะใช่เนี่ยลูกดีก็เซ็งไม่น้องจ้าเนี่ยเองไหมเออคุณนี่ลงเนี่ยยี่สิบตอนนี้เหรอโอเค เมรอยตะมี้หยอกไปตะมี้โอเมรอยมาท่าได้กิสสารีอาหลงอสินทิพย์ผิดไปล่ะโอเคเมรอยอาหลงอสินทิพย์ผิดตัวอสินทิพย์ผิดตัวอ่ะเนาะอ๋อเมรอยโหตันเนี่ยเดี๋ยวท้อมาแล้วไม่ผิดอัตถกะปกโกนี่หญ่นจ้าได้สิตัวมาบ่อ๋อโอเคอฉิ่งเนี่ยนักขะกูไต่ไปลุกท่าอ่ะซะ น้องจ้าลงมาผิดปุ๊ตะมี้ตัวอ่ะเนาะเข้ากันมั้ยเนี่ยบอกชอบบอกชอบบอกนั่นลาบอกไป เราดูไปเป็นสาวมาสาวเฮ้ยมาช่วยกล้าเหรอเอาไปเลยมาไอ้ผู้ไปเอาเลยอยู่ช่วยตัวเองต้องรู้มาลงไม่ได้เนี่ยแน่ๆเลยโซ่ดีมีตัวเองเอาไม่รู้มาเอ้าวีเดนเนี่ยส่วนเนาะคุณน่ะผู้ไปรู้ไม่เอาพอเราทุกคนได้กันแล้วหรือเปล่าพี่ก็เสียงวีไล่อยู่ทาพี่ได้ขึ้นนี่สิ้นไปฮะงาดีเนี่ยเยี้ยจิ๊ดไปใส่ตั้งแต่สิรู้แล้วอ้าวส่วนเจ้าตะกินหมอหั่นกาชื่อเลย ตุ๊กกะจ่อแท้ไปได้อีกอย่างนึงอ๋ออีอะไรเส้นพี่อ่ะเว้ยนี่ดิเนี่ยงาไม่สิรู้ก็ถ้าตาโหเมียงาสิเลยมาพอดตุ๊กกะจินเนี่ยเนี่ยแล้วปุ๊บไปเลยบอกสิครับผมเป็นพอดเลยมาเส้นพี่เอาแล้วปุ๊บไปเลยไม่ต้องเสียจ้ะ
ကောင်ဘယ်လောက်ကြာလဲ။ကောင်းပဲကြာပါလား။ကဲတမီအထက်ကပုဂ္ဂိုလ်တွေကိုအထူးပူဇော်ပွဲလုပ်ဖို့အတွက်မေတော်ကြီးတမီကိုမှားထားတဲ့တည်းတမီမင်္ဂလာဆောင်လို့ဝတ်တဲ့အဝတ်စားနဲ့ရွှေအပြည့်အစုံတွားပြီးလို့ဆိုဟုတ်ကဲ့မေတော်ကျွန်တော်ဆက်လိုက်ရတာတူပါ။ဟုတ်ကိုစုံပြောပါ။ဟိုဆက်တော့ပုံပေးထားလို့ပုံမှန်ချက်တစီလေးများဆက်တော့တော့လို့မေးရပါ။ကားတော့လည်းငါပါတယ်။ဒါပေမဲ့ကျွန်တော်ကအော်ဒါရှိတော့ကျွန်တော်ငွေကြေးမောင်းကားကိုကျွန်တော်ထည့်ပေးလိုက်တယ်။သူ့ပြီးနောက်မှာလည်းယောဂိဝင်းနဲ့အမျိုးသမီးတူလည်းပါသွားတယ်။ဗျာ။ကိုကြီးအဲ့ဆိုဗျာကိုမောင်ချက်ငွေကြေးမောင်းကားဖုန်းနဲ့ပဲကျွန်တော်ထည့်တော့ပေးပါ။ပေးလို့ရပါတယ်ရပါတယ်။အဲ့ဆိုကိုစုံကမှတ်ထားလိုက်နော်။
ตรงคนเตะโอเคๆๆเจตุบาเนาะอ๋อโอเคๆเฮลโลไม่ใช่ป่ะครับเนี่ยแล้วกูมาล่ะอ๋อโอเคเจอกูมามาครับเนี่ยโอเคสนอกูกูมาหากันเลยดิไปเลยสุดอ่ะเจอโทรศัพท์โอเคกูมารู้ไปได้ยังไงดิพี่ย้ายดิอ่ะถึงมาတော့ฉันจะชะแกเลยเปียอ๋อกูมาโอ้สนอกูไม่ใช่ป่ะครับอ่ะย้ายอ่ะเจยเปียเปีย กูมองอะไรดีกูโอเคจีโน่กูมองมาสุดท้ายพ่อจะได้จีโน่ว่ะโอเคตัวเราชนะอย่างเซ็งเว้ยว่ะโอเคว่ะจะมาที่มาลิซอนะทำมาเซ็งไม่เอาไปวัวเลยสิดีนะมาเซ็งไปดีนะเนี่ยอุ้งเว้นว่าเราจะตุ้ยไหลเลยเปล่ากูไปอุ้งเนี่ยอุ้งเว้นว่าเราไม่ไปอุ้งเนี่ยเนี่ยเราไม่ตีไหลอยู่เปล่าดีนะเนี่ยอุ้งเว้นว่าเราตีจ้าเลยจะว่ามาเซ็งเว้ยมันอยู่อะไรต้องใช้สิเลยกูโอ้กูมองว่ะโอเคโอ้ดีนะเด็กเขาต้องเลยโอเคโอ้ต
ที่อะไรอยู่เลยอาตาบีมีเยอะอีกแค่แต่ไม่รู้จะมีเดียวไหมอยากกินเว้ยไม่รู้จะมีเดียวเวลาจะมีไหนไม่รู้ไม่รู้จ้ะวันนี้เลยที่ออกมาที่ร้านเชียงจางลูกอยากกินเดียวเลยยี่ตาลูกชิ้นฉันรู้อยู่มาที่ร้านเชียงจางลูกอยากกินเดียวเลยยี่ตาลูกไม่ชิ้นจ้ะร้านไหนมาเราพงยังชิ้นอ๋อเจ้าสาวมาเลย นี่เลยโอ้ดีว่าเร็วดีอยากกินกูไม่มาเนี่ยอยากกินข้าวต้มยำเมื่อตุ้มเดียวกันนะด้วยมีฉันนอนเล่นมาแต่หนึ่งวันแล้วลงอย่างกูอะกูเปล่าเลยเมื่อตุ้มเดียวหรอฉันนอนมาดูมีฮะพ่อเว้ยพ่อมาเลยที่ว่าเร็วดีกูไม่ได้จ้างอะไรเองเลยอ่ะสิไม่ได้จ้างอะไรฉันนอนมาจ้างมีกูมาโอ้แต่รอเราเลยช่วยเสียบยาฉันเจียว เฮ้ยตมีลีน่าสาวว่าเวชาเราไม่ขนาดนี้อาลุงไม่สนใจเราเฮ้ยตมีแค่กับปกุลีวูตมีเอกุซ่าเมรุอีกูเลยจ้าแค่กับปกุลีตมีอายุพิว
ရလုံးပြီးမရဘူး။ချက်ကပုံပုံရတပင်းကိုမဆာဟိုလီအန်ဒီရဲ့ကင်းဘေးကင်းရရှိနေရေးစင်းငါတို့တခါငါတမီးရဲ့လိုရင်ဆန္ဒအားပြေပါရွာလာလဲဆုံးသွားပြီရွာရှိဗျာခြံင်းနဲ့အိမ်တလုံးဆိုတာဒီမဖြစ်ပါအေးရဒီကားလည်းပို့နေလူရှိမှတည်းလေနောက်တက်ကြည့်ရအောငရွှေမလေးရွှေအများကြီးပိုင်းဆိုင်နေပြီဆိုတော့ရွှေရောင်းပြီအဲဟုတ်ချမ်းတို့ခုခုဝယ်လိုက်ပါလားမလေးရှင်းပါစကားပြောတာပြန်ပြောစမ်းဟုတ်ပါမရင်အမရွှေလူရက်ပြီးရထားတူရွှေလို့အမလက်ထက်မှာဒီတိုင်းထားရင်အမတို့အနေနဲ့ဖြစ်မှာစိုးလို့စေတနာနဲ့ပြောတော့ပါအမရဲ့ဒီရွှေတွေအားလုံးငါပိုင်တာငါရဲ့ပစ္စည်းတွေငါတိုင်နဲ့ပစ္စည်းတွေရွှေတွေကိုနောက်တစ်ခါရောင်းဖို့ဆိုတဲ့စကားနင်ပါစကားနဲ့ရောင်းတော့မထွက်ပြီစိနဲ့နောက်တစ်ခါပြောရင်နင်ရဲ့ရှင်မျိုးမတက်ပြင်မနော်
ทำไมทำไมไปร้องมาไปร้องมาไม่เจอร้องมาไหม你也六八杠啊，地大比你大，你阿背大我就，我追我杀，我开脑子，我这个心地方就有了背下，对，那这大王就给我下去，对。 你不用了，顶多留些钱来买点包。这是我听好的。姑娘，我怕人骂起来嘛，听你妈的表白去。你妈的也来气笑了，好不好？我妈的，听你妈的，阿妹老的苗，妈老的苗，少笑开了。 阿哭了，阿哭了，我刚刚也有点，地上那地给，阿妈们老老皮来嘛嘞，过来，老皮老呀嘛嘞，姑姑今天啥嘛，是阳光。 去了，别了。怎么了？其他的人，刚的人，公庙的人，哪边有？我们没找到人，阿公，你们忙啊，等我嘛来了。下回家。 搞嘛啦！把皮肉磨的那里卖，我妈娘妈的神啊！那个俺老小米，听说，是，没事啦，俺打开了小米，好的。谁没搞来着？没事啦，我不都到哪里？我妈娘妈。 神啊，得的，路有妈妈，没有妈，神啊，你妈留得，没有妈，你妈留得的，你妈你妈会查的，兄弟，你这样。
ไม่มาเยี่ยมมาฮ่าที่ลูกตาตมาตัดต่อเย็นเสร็จด่าไปเอ้ามาเองลูกสาวน่ะตะขันลูกน้องมาวันนี้ที่ลูกจะมาเล่นที่ลูกทำยาขันซะอะไร ไอ้มีเล่นที่เป็นเมียนาเป็นไงเอกาเรโรขมยาตะเรนุทุกข์รอพัดทายามีได้อยู่เลยเปียเขาทุ้งสู่เปียโหตะลงอ่ะขมยาอูเปียเปียได้ตะเรนุเว้ยอะกูเลยเปียอะเมียวตะมีเตียวกูอะเสกกัดตัดไปแล้วตุ้งอ่ะปาลาได้ชวยเลยปิสิโหลุ้ยตัวได้ทะเนี่ยดีจังเลยเว้ยมาปาลาได้เปียดาโซโหตะลงอ่ะเมียวตะมีเตียวกูตัดตัวได้ลุตัดดีขมยาขึ้นนี่มะไม่ดีอยู่เปียขึ้นไหนเนี่ยเปียอะกูตัดแต่ลุตัดตะมา ช่วยวัดอะไรเหมือนกันเลยดีเว้ยช่วยตัดหาเปล่าเฮ้ยเนี่ยดีลูกตาตะม้ากูสิทำไม่ได้เลยสิดีลูกตาตะม้าโตโตเนียนนี่เนียนเนี่ยมีอะไรลูกตาตะม้าพี่อะไรเนี่ยมาก้าวมือสุดละเสกวยยังไม่ใช่เปล่าเนี่ยตอนนี้ติดเชนเอาพามีมาบ่เอาแต่เนี่ยขมย่าเอาบาดเรียนทุเรียนปลาลาดีเลยทุเรียนบ่เนี่ยกูเป็นอินเดียก็เรียนทุกคนเจอลูกขมย่าเอาลาพี่อะไร คุณเรียกไม่มาเจอเราเรื่องเราเลยตัวเราจานเนี่ยเจ้าจานเนี่ยกลิ่นเนี่ยเราชอบชาติเราเลยแต่ไม่มาเลยจะนอนแบบไหนมาเลยจ้าเมียอะไรแต่ที่เนี่ยเส้นกองเสียเลยเปล่าขี้จี้อ่ะดูจะตลอดจะพามาเลยลูเรียจริงใจจะเปียเปียนี่ดีเปล่าเอี้ยเปล่า妈，我妈，公屏里打来吗？妈，我会啥子的？兄弟俩。
ตัวเองเลยว่าล่ะเฮ้ยดูดิมันยิ้มมาเลยตัดเด็กเชื่อแต่มามาตัวฉันโอ้แล้วมันยิ้มมาตัดตัวเลยลูกหลานตัวมันก็มาเนี่ยสาวเอามาเปลี่ยนเลยไอ้เก่ามันเนี่ยเนี่ยมันติวตัวมีชีวิตที่เก่ามาตัวเราสิตัวเราเขาเนี่ย พยายามจังแต่นี่จะไหวไหมตู้เย็นตาตาเสียที่เก่ามากง่ายตาตาพิกุพิเศษมึงต้องมาเรียนมาเอาไหมอืมมาเอามาเจ้ามึงต้องรู้สิอาจารย์เนี่ยสิที่เก่ามากงั้นยังมาเลี้ยวเลื่อนเลื่อนเนี่ยเล็บยาวตัดลุยใหญ่ชาเลย เราทำยังรู้ไม่ยากที่เก่ามาบ้าก็ไม่เป็นที่นี่บ้านงั้นเราวางไปไม่ใส่ตัวมาตอนนั้นเราไม่เอาไม้ตัวรู้แต่ตั้งมาเนาะเราจะไม่เอาไม้ก็คงไม่มีเอาไม้ผู้รู้ไม่ยังสักเสียกี่ยังสักตัวเราสิตัวเราเขาอยากสั่งเนี่ยลุงตัดเป็นสิ่งอื่น ที่ลูกเก่ามาไม่งาแย่มากเลยจ้าตู้เราเขาเนี่ยสอกันเฮ้ยเฉยเอ็งขนาดจีเท่าหรอเขาเป็นมาหรอเอามาที่เก่ามาหน้ากูไล่เลยมาหรอมาตอนที่เขาตัวอะไรวะเนี่ยมาตัวเราเป็นไม่เฉย เอามาเงี้ยนั่นอะไรก้าวมาละพาลีพี่นี่รู้เลยนั่นยังมาลีสันก็ทำชีวิตเล็กกูมีวะใช่มาก้าวเล็กได้เหรอนี่ยังมาเล็กประมาณตั้งแต่อยู่ประมาณลูกแค่อะไรกูมาฮะกูสู้ลูกมาเราจ้างแค่เด็กประกาศกูเช่าดีเลยอายุเขามาเรียกกูมาเนี่ยอะไรอายุเอวเลยตัวละอ๋อนี่เองอะไรไอ้มาไม่ให้ช่วยเราตีดีเลยฮะ ไม่ช่วยกูมาดูเลยเขาเขาเดี๋ยวเลยพาพี่ลงตัวตัวก็เลี้ยงตัวละบ้าพากูเนี่ยพาใส่ตัวนี่ดูเกล้าเขาเห็นละไม่ช่วยมาไม่ช่วยสิบบาทเองอาม้าเสียละตัวเป็นสกาบัวเส้นละละอาแล้วมีอะไรตัวเราเอาไม่มีมา พี่อาก็มูทีเมย์โอเคทุกคนผู้เรียนมวยนี่เองพี่อามาได้แต่ไม่ใช่นี่จ้ะพี่อามาเลยยกขึ้นวันนี้มีอะไรมาดูมึงเลยพี่อามายกขึ้นวันเดียวหรอมีอะไรทุกคนเขาทำไปโอ้ด้านนี้ไอ้ทุกคนมีอะไรยกขึ้นวันนี้มีอะไรมาดูเลย
นี่แม่တော့ไม่ติดอยู่เนี่ยถ้าสู้ยปုံบ้านตะแหนอ๋อปုံบ้านตะแหนเลยไม่ติดอยู่เนี่ยนามเอเล่ไม่ติดปုံบ้านตะแหนเลยไม่ติดส่งแล้วแค่ตาก็กวยแกๆอูนี่เดทวินบุนอกจานี่ตั้วတော့มะเนาะมาอูมามาไม่ใช่ตุ๊ล่ะเมียมามาล่ะแหละมาอูมาเนี่ยญาติมาตีตัวล่ะนี่โหตัดแต่หลูตัวตีเลยซะโลอ่ะถ้าสมมุติไทมาสิเทียมมาจม่านี่มาลิซานาก็ได้ลูกตัดเนี่ยก็ติเลยพวกกูจะมาติว่ะแหละทีนี้มาอูมาบ่มามีหมู่ล่ะดิโอ้ฮุบีฮุบีปะโกมาซานาเนี่ยโยคีเมโรอยู่ตั้วชาลงอ่ะพยาบาลมาตรวจเกเรมูตะมี่เลยนี่ซะมาแม่งชวยอ่ะพาพี่หลุดดิมูตะมี่โง่ไอ้คนละบาดิแม่มาล่ะจม่าญิม่าเลยตัดแต่ลูกแต่ตะมาบลูติจม่าพยาตลอดๆแม้ๆมาได้ฉันวินูเลยพี่รอจม่าอภิเทนนี่อาจารย์เนี่ยยังย่องจีเลยมาจม่ามีมีอยู่เนี่ยเบเดนเนี่ยอาจารย์เนี่ยคัดช้าๆไปมาเฮ้ม้ามาญิม่าเนี่ยยูอยู่ส่งไปแต่อนุญาตไม่ได้อ่ะเนี่ยจม่าเราส่งด้วยเลยอ่ะดิไอ้ดิอนุญาตไม่ตัดทําไปพี่อ่ะมั้ยအဲ့မျိုးသမီးပြမနေတာလေမမလာသိတိတ်တိတ်လာဘူးမမလေးဒါဆိုခုသွားမယ်အဲ့တော့လေဆန္ဒမစိုးနဲ့လေမဒီအမျိုးသမီးကိုမိဖို့ဆိုတာမလွယ်ဘူးမရဲ့ဥမစီမှာရှိတဲ့ရွှေတွေဝတ်ပြီးထောင်ပန်းမှရမှာဒီဘက်မှာရှိတဲ့ရွှေတွေဝတ်ပြီးတော့ထောင်ပန်းမှရမယ်ဟုတ်တယ်မရဲ့ကျွန်းနဲ့ပါပေါင်းနေတဲ့အမွေထွက်လာအောင်ကျော်တီဖားတယ်နဲ့ထောင်မှန်တယ်လို့ပဲပေါ့အမရဲ့ဒါဆိုဘယ်တော့သွားမှာလဲမပြန်ဒါဆိုကျမတို့ကျမဖုန်းဆက်နိုင်မလို့ဒါနဲ့ကျမကိုပြန်လို့ပြပါမောင်မကျမမိမနာကိုပြန်ရတယ်လည်းပြန်ရမယ်အားလုံးတော့แม่ชวยจม่าไอ้ติงก็ไหล่ะก้าวมาเลยแม่มาล่ะเอ๊ะเกมามาล่ะเดี๋ยวมาตะเซ็นเกตัวรอโอ้จม่าจ้องคุยฟุ้งซะเลยมั้ยเนาะ
တော်တော်လို့လားတော်မှာပေါ့အေးငါညမောက်တက်တဲ့သူတက်တဲ့မရှိငါမရောက်ရအောင်တော်မဟုတ်မသူကလူတက်သမားနော်ညင်းညင်းနဲ့ကခင်းများရဲ့ဒါကြောင့်မဟုတ်မအတွက်အန်ဒီဖြစ်မှာဆိုလို့ပါအန်ဒီဘလောက်ပဲရှိရှိငါညမောက်တက်တဲ့လူတက်သမားရှိငါတော်တော်ငါလည်းနဲ့ကိုဖားမောင်ကျင်းနေဟိုအဲ့ဒါဆိုဒီလိုလုပ်ပါလားမဟုတ်မမဟုတ်မတော်ခဲ့တော့လားကျမစိတ်မချအောင်မဟုတ်မလည်းကျမအခေါ်လိုက်ပြီမယ်လေကဲစီလိုက်ခဲ့ဟုတ်ကဲ့ဟိုဒါဆိုမဟုတ်မခဏတော့ဆောင်းနော်ကျမဟိုအလုပ်ကလေးတွေလက်ဆက်တက်လိုက်ချင်ဒီနေ့လောက်Hello မမလာကျွန်မမဲရွှေဟုတ်ကဲ့မဲရွှေဘာထူးသေးလဲကျွန်မနဲ့မအောင်ပါခုထွက်လာတော့မမလာတော့ကျွန်မခိုင်းထားတာအားလုံးလုပ်ပြီးပြီဟုတ်ကဲ့အားလုံးလုပ်ပြီးသားမအားလုံး ready ပဲအားဆိုကျွန်မတို့ခုထွက်လာတော့မယ်နော်ဟုတ်ကဲ့ပါမမအားဆိုဒါပဲနော်ဟုတ်မမလည်းချိန်နေနေရလေခေါင်လိုက်တာနော်အိမ်ကြီးတော့မတွေ့ရတော့အဲ့ဆိုမဟုတ်မအောင်ကျမအန်ဒီရဲ့များတယ်လို့ပြောတာပေါ့ဟိုငါညမောက်တက်တဲ့လူတက်သမောက်မိဖို့ဆိုငါအသက်ချင်းလဲရင်လဲရပဲလဲရင်ချင်းရလေချင်းဒီမှလည်းမရှိဘူးတင်းစုတွေကလည်းတူနေဒီနေရာဒီမိမနောက်ထပ်သားကောင်တွေ့အခွက်ဆင်ထားတာပဲဖြစ်ရမယ်ဟုတ် तू ကဒီလိုခေါင်းနေနေရမှာဘလို့ကွက်တည်စင်လာလဲအော်မောက်မာရေဒီမိမကလေရုပ်ရည်ဝတ်စုံဝေးပြီးဒီလိုလူရှင်းနဲ့တဲလေးထဲမှာတရားကိုကြည်ကြံအားထုတ်ပြီးလူယုံကြည်အောင်နေရတာလေဒီလိုလူရှင်းမှလေသူလိမ်လို့ရမှာပေါ့လူရှုပ်တယ်များကြတော့သူဘလို့လုပ်ပြီးလိမ်လို့ရမှာလေ तू आओ ဒီလိုမဟုတ်ဆိုဆိုတာတားခုံရှိနေရအောင်အနက်ခံပြီးလောက်လာမှာမမလားတင်မဟုတ်မလားဒီခြံလေးကိုဝေးရက်နေလမ်းလျှောက်လာတာမောနေပါပဲအဲ့ဒီမှာရေလေးပါလေမရနိုင်လားရဲ့အမဟောရနိုင်ပါလေရှင်အဲ့ဆိုရင်မရဒီရေလေးနဲ့လောက်ယူပေးပါလားဟောဟုတ်ကဲ့မောက်မှာခဏလေးနော်မောက်မှာမမလာပြောဖို့အရာဆို
ယောဂီဝတ်ထားတဲ့မိမဒီလိုလာမအသေးကြပဲလာစမ်းပါစီလေငါညမောက်တတ်တဲ့ကောင်းမှာငါတွေ့ချင်ရပါရေလေးတော့လာအောင်မောပြီငါလေးရေးစာနေရနေတော့ပဲရှင်မထဲကဘာလဲဖြစ်လာလဲလေးရွှေငါရင်လေးပူလိုက်တာရယ去了过去了漂亮你你有我开那么多了对着那年龄而对吗ဖြစ်ဘူးနော်ဘာမှမဖြစ်ပါဘူးပဲဖြစ်ပါမယ်ဝမ်းယူခိုင်းတဲ့အတိုင်းတော့လေထဲမှာကျမစိတ်မကထားဘူးလေကျေးဇူးတင်ပါတယ်မရဟုတ်ကဲ့အာဟိုမှာရေးရလာနေပြီဒီကောင်မောက်မိကဖမ်းပြမလာခမားချက်ကိုမှတ်မိပါတယ်နော်မမလာတဲလာလို့ရပြန်ရှင်းရမသူချက်မှတ်လာရှင်းဘယ်လိုလုပ်သိလဲဩမမလာလေမမလာနမယောလေ
ติยงเนี่ยไม่กล้ามะมาเนี่ยเบยดีตั้วดิบาดีลุเตะสัวจนเอาอกงติดิเด้อเปียสัสตัดดอชิยาจิมาลาจ่องเนี่ยโหมะมาล่ะมะมาล่ะขะมะกูตึกพี่เพ่นจี้ดาวโหเปียขะมะกูจุกลาจ่องเนี่ยบ่งูจุกกะตูเยอโหเยเมเมเยอ่ะชิยาจิมาสิบากิสันเนี่ยลาดาเลยขะมะမရရွှေဆိုတဲ့အမျိုးသမီးနဲ့ပေါင်းပြီးတော့မင်းကလေးတွေကိုတတ်ပြီးတော့ရွှေတွေလုနေဆိုတာကြုံသိထားတယ်။မဟုတ်ပါဘူးရှင်။ကျမဘယ်သူစီကမှလည်းရွှေမရွေးပါဘူး။ဘယ်သူမှကျမမသက်ခဲ့ပါဘူး။မရရွှေဆိုတာလည်းကျမလုံးဝမသိပါဘူးရှင်။ခမားချုပ်ကမညာနဲ့နော်။ခမားနဲ့ပတ်သက်တဲ့သတင်းချက်လက်တွေချုပ်အားလုံးချထားပြီးပါပြီ။ခမားချုပ်ကအမှန်တိုင်းဖွင့်ပြောမယ်ဆိုလို့ရှိရင်ခမားအတွက်တတ်တဲ့ညာပြောင်းချုပ်ဆောင်ရပြီ။ကျမပါပြောမှလည်းမရင်ရွှေဘမပုံနေတယ်ဆိုတော့ကျုပ်ကဘမရွှေဘမရှိတယ်ဆိုတော့တကယ်မသိပါဘူးရှင်ခမ ्या ကိုကျုပ်ပြောပြီးသွားပြီနော်ခမ ्या ကျုပ်ကိုအမှန်တိုင်းဖွင့်ပြောမယ်ဆိုလို့ရှိရင်ခမ ्या ရဲ့အဖြစ်တွေကိုတတ်တတ်တာဖြစ်သွားအောင်သူဆောင်ရပေးမယ်လို့ပြောပြီးပြီတကယ်လို့ခမ ्या ကျုပ်ကိုဆက်ပြီးသိနေမယ်ဆိုလို့ရှိရင်ခမ ्या အတွက်အပြစ်ကိုကြည့်သွားမယ်ကျမမရွှေဘမရှိတယ်ဆိုတော့ကျမအမတိုင်းပြောပါမယ်ရှင်။အော်ဟုတ်ကဲ့ဆရာ။လှမ်းပြီပါလေ看你妈了，不就妈不起吧？这大姨得了哪个病？妈妈，干嘛娘你娘那娘不跟我纠缠呢？我娘不好些阿姨，万秀呀，你得咋的嘛？心里咋吧？别在意，你老婆。ကျွန်တော်ပစ္စည်းတွေမပေးဘူးခမရမျိုးသမီးတွေကိုတတ်ပြီးတော့မတရားကြတာလည်းရှိတယ်ပစ္စည်းတွေမပေးဘူးမင်းတို့မပေးနိုင်ဘူးငါတက်တက်လို့ရှာဖွေစုဆောင်လာတယ်ငါရဲ့ပစ္စည်းတွေဓမ္မရွှေတွေငါပိုင်ရတယ်မပေးဘူးလားမင်းတို့ကမပေးဘူးလားဆရာမင်းရွှေရရှေ့မြင်လက်တုံရွှေယူယူနေတာသူ့ရွှေယူလဲเสียรู้อเลรุเนี่ยตองหลุย่ามาหมอบูมาล่ะเนี่ยงาปาวตะสาผอกพี่รองาโหเปนมาสิโยเยขอล่ะฮะโอเคจม้าอึ่งปอมาก้าวท้าตะหลุရှင်จม้าปอมาก้าวเก๋วอะน่ะจ้ะเย้เนี่ยปาวชื่อพั่นไข่น่ะแม่ยิชูเนี่ยเลยตะยันเนี่ยสัตว์แต่แม่มาเนี่ยจม้าเย็บทุกข์ติจม้าเอาอลุกะลิชิไปบาสิงาเนี่ยตะนาลุงาไอ้โหขอพี่ไอ้หมออลุกูไปทันเนี่ยงาไอ้หมอลุเราไม่สะสนเลยพี่มาอิงเดียวหนูสะสนเลยเนี่ยเลยใช้ใจยกมาเลยแม่มางาญมะนี่ตัดช่วยดิอ้าลงนี้อยู่ดิทาวมานี่อ้าไม่อยากดิพี่ง่าบาตัดง่ามาชื่อแกช่วยดิอ้าลงนี้อยู่ดินี่ฮะดิเสียดนาเนี่ยน้องว่าไม่ทักแต่แกก่อมาแม่ไม่ยกมาเสียอย่าชื่อชื่อที่ก่อมาค้านมาจีนี่แหละที่กูไปมาสิชายเย็นนี่ไม่ใช่กูติดอะไรเข้าไหนฮะ
我说的没有了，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 没有了